မကြပြီတကယ်ကြောမရဆိုမရသည်ရွယ်သဘာဝမနာပြုတော်အမျိုးအနွယ်မြို့ကြီးရောက်ရင်ငါချင်းနဲ့ဂတိမထားမိတတိထားဖို့လူတဲ့စီစံကိုရွှေရဆန်းခီးတာတခုံးမြင်နေလမ်းဝဲကြွယ်မင်းတော်လာဝင်ခြင်းတညမှာအချင်းမရောက်သားခရီးရင်ရင်ဝဲပန်းကောင်းရင်ချစ်တဲ့ဆိုစင်မဲမြို့ကိုမတော်ပါနဲ့လို့အတန်နာမောင်ကြီးတားခဲ့ရဲ့ချောနှမအလူမကြကြီးတကယ်ကြောမရဆိုမရပြီရွယ်သဘာဝမနာပြုတော်မျိုးနွယ်မြို့ကြီးရောက်ရင်ငါချင်းနဲ့ဂတိမထားမင်းတတိထားဖို့လူတဲ့ဘဝရှိရခက်လာသေးမောင်ကြီးဖြစ်တွေ့တော့ချာကြလေတရားဦးမောင်ခုမရှောင်နဲ့စကားဆိုတောင်းလို့မမောက်နဲ့ကွယ်ဘဝရှိရခက်လာသေးမောင်ကြီးဖြစ်တွေ့တော့ချာကြလေတရားဦးမောင်ခုမရှောင်နဲ့စကားဆိုတောင်းလို့မမောက်နဲ့ကွယ်မိရောဖလားရင်ချင်းမှုလဲဥစားပေးနေနဲ့ချောနှမတဲ့သဘောကတော့ညွတ်မှမထဲနဲ့ကွယ်နောက်ခီးတွေ့သဘောယူစမ်းကွယ်မောင်ကြီးအသက်တော်သူပန်းစပယ်တဆောင်းလို့တမတ်တော်ချိုင်ချွေဒီတစ်ခါတွေ့အရောက်စကားပေါ်တန်ညိုကရဲ့ရွာဝင်ပင်ဆောင်ပြန်လွှမ်းလို့ကျုံနေမယ်တော်ပန်အရေးကိုမခင်တွေ့မြို့ကြီးအရမှာကြော်သူရဲ့စကားပေါ်ရင်လာလိမ့်နှုတ်နဲ့ညော်ခုရတဲ့တော့အလှစပယ်ဆောင်းလို့တမို့တော်ချိုင်ကျွဲဒီတစ်ခါတွေ့အရောက်စကားပေါ်တန်မျိုးကရဲ့ရွာဝင်ပင်ဆောင်ပြန်လှမ်းလို့ကျုံနေမယ်တော်ဟန်အရေးကိုမခင်တွေ့မြို့ကြီးရမှာပြောသူရဲ့စကားပေါ်ရင်လာလိမ့်နှုတ်နဲ့ညော်ကိုရတဲ့တော့အလှစပယ်ရဲ့ကျင်နာစိတ်နဲ့ခရီးရိပ်မှလဲမင်းပြောခဲ့ပြန်ပါရဲ့သူမြတ်တာစကားကတန်စင်ကြီးစိတ်ဆန်းရဲ့ညိမ့်တယ်လို့သာကွယ်တောစလေပြောကျွယ်လုံးနဲ့အခုတော့လှပြောင်းနေကုန်ဒီစကားပဲတို့ယုံရမယ်နင်းပလဲတွေကြွေးလာစီးရဲ့ဆောင်းချင်းလေးတိုင်းဝဲထမင်းတူနင်းဆိုဆိုနဲ့ကောင်းနှံပင်မျိုးခဲ့တွေပွေရချညသားမြေရွှေဝါကင်းရဲ့လေရောင်သေးပါမီးရဲ့တနခါပကွက်ကြလိမ့်ကတပွင့်ပန်းပန်းရဲ့လှရှာသူကလေးရဲ့ချာကြလေတရားဦးမောင်ခုမရှောင်နဲ့စကားဆိုတောင်းလို့မမောက်နဲ့ကွယ်မိရောဖလားချင်းချင်းသူလဲဥစားပေးတဲ့နဲ့ချောနှမတဲ့သဘောကတော့ညွတ်မှမထဲနဲ့ကွယ်ကျင်နာစိတ်နဲ့